มิงลาวาชินนาทาวนาซาเลกุเนแมลาเตยานีมาคนยานีเอทียามาตะกะเรตะทาวต้องยาชิสังกากุเนตะบูเรลาเบจอ6ยานีมาสนียานีเอด้วยผิดบ่อไนเนไซเปียวเยมูลิโอตาเซนีคัมมันซัมยาโกนีบิรอมูลิโอตาเนซาลาเบราญุนจาโมสีฐานามาทุบเปลี่ยนจินญาบามะชินมิงลาเปเลโอเฉนีมากัปลีเปเลเปียนตองไมเนมิงลาเปเลโอตองไมโนมาลิบียาเนยะวนตะเจงผิดบ่อไนมาเรကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဖင်္ဂါပင်လယ်အော်တောင်ပိုင်းတို့မှာတိမ်အထည်အထည်ဖြစ်ထွန်းနိုင်ပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ပင်္ဂလာပင်လယ်အော်တို့မှာတိမ်နှင်းငယ်ဖြစ်ထွန်းနိုင်ပါတယ်။မွေးရသွန်းနိုင်မှုအခြေအနေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရထပ်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးအနှင်းငယ်ထိဆောင်ရွာနိုင်ပြီးချင်းပြည်နယ်စကိုင်းတိုင်းဒေသကြီးရောက်ပိုင်းမန္လေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်အထည်အထည်ဖြစ်ထွန်းနိုင်ကရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာအများအပြားတာယာပါမယ်။အမြင့်ဆုံးပူချိန်အခြေအနေခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးရောက်ပိုင်းမန္လေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးအရှေ့ပိုင်းအနောက်ပိုင်းရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ62ဒီဂရီဖာရန်ဟိုက်မှ100ဒီဂရီဖာရန်ဟိုက်အတွင်းစကိုင်းတိုင်းဒေသကြီးရထပိုင်းပဲခူးတိုင်းဒေသကြီးတောင်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာ80ဒီဂရီဖာရန်ဟိုက်မှ90ဒီဂရီဖာရန်ဟိုက်အတွင်းနဲ့ချင်းပြည်နယ်မှာ81ဒီဂရီဖာရန်ဟိုက်ခန့်ရှိနိုင်ပါတယ်။အနေဆုံးပူချိန်အခြေအနေခန့်မှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်မှာ38ဒီဂရီဖာရန်ဟိုက်ခန့်စကိုင်းတိုင်းဒေသကြီးရထပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာ50ဒီဂရီဖာရန်ဟိုက်မှာ68ဒီဂရီဖာရန်ဟိုက်အတွင်းနဲ့စကိုင်းတိုင်းဒေသကြီးရောက်ပိုင်းမန္လေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ62ဒီဂရီဖာရန်ဟိုက်မှာ82ဒီဂရီဖာရန်ဟိုက်အတွင်းရှိနိုင်ပါတယ်။လေလူဆိုတိုင်းကြားအခြေအနေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းရခိုင်ပြည်နယ်နဲ့အေရဝတီတိုင်းဒေသကြီးတို့မှာ84ရာခိုင်နှုန်းမှာ83ရာခိုင်နှုန်းအတွင်းချင်းပြည်နယ်စကိုင်းတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းပဲခူးတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာ63ရာခိုင်နှုန်းမှာ83ရာခိုင်နှုန်းအတွင်းနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာ52ရာခိုင်နှုန်းမှာ62ရာခိုင်နှုန်းအတွင်းရှိနိုင်ပါတယ်။ပင်ခွေရေခွေပြန်နှုန်းအခြေအနေခံမှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးတောင်ပိုင်းရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာ27မီလီမီတာမှ31မီလီမီတာအတွင်းနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာ32မီလီမီတာမှ42မီလီမီတာအတွင်းရှိနိုင်ပါတယ်။မြေစီလောအောင်ရေအခြေအနေခံမှန်းချက်များအနေနဲ့ကတော့တိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးတို့မှာ6တွေ့အခြေအနေမှာရှိနိုင်ပါတယ်။ဆိုင်ပြိုးရေမိုးလို့သားအချင်းလေးခမ်းမှန်းချက်များကိုတည်ရှိနေကြတဲ့မိဘပြည်သူအပေါင်းကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။